ကျောင်းတွေတက်ဖို့ရှာနေတာလား A1A Education Loan ဆိုတာရှိနေပါပြီဟုတ်ပါတယ်ပညာသင်ဆေးရဲ့အများဆုံး80ရာခိုင်နှုန်းထိချိမရနိုင်ပြီမိမိရရှိတဲ့ဝင်ငွေပေါ်မူတည်ပြီးကနအုပ်ပေးသွင်းငွေအနည်းဆုံး20ရာခိုင်နှုန်းဖြစ်ပါတယ်သင်တန်းကာလပေါ်မူတည်ပြီးအများဆုံး9နှစ်ထိပေးသွင်းနိုင်ပြီးနောက်ဆက်အရေးကြီးစနစ်နဲ့ပေးသွင်းရတာမျိုးအရန်ကိုအဆင်ပြေပါတယ်A1A Education Loan နဲ့ချိတ်ဆက်ထားတဲ့ကျောင်းတွေနဲ့ program တွေကိုသိချင်ရင် www.aybank.com/educationloan မှာရှာဖွေနိုင်ပါတယ်။သင်တက်ချင်တဲ့ program နဲ့ကျောင်းကိုယူသင်ကိုထောက်ခံပေးမယ့်သူနဲ့အတူလိုအပ်တဲ့မှတ်ပုံတွေမိတူအိမ်တော်စုဆရာမိတူဝင်ငွေအထောက်အထားကိုပိုင်လို့လုပ်ကိုင်သူဆိုရင်လုပ်ငန်း license အခြားဝင်ငွေအထောက်အထားများဘဏ်စင်ရှင်းတဲ့3လစာဒါဆိုရင်ရပါပြီ now this in အတွက်အကောင်းဆုံးပြင်ဆင်လိုက်ပါ A1A Education Loan စိတ်ချယုံကြည်အေယာဝတီ Your trusted partner